ကျမတို့ကဒီမပွန်တင်တင်ကိစ္စနဲ့ပတ်သက်လို့ကျမတို့ဒီပါတီမှာအကြကြီးပေါ့နော်ပြည်သူတွေရှေ့ရမမရက်တကယ်ပါတီကိုဖြစ်တယ်။ကျောင်းတို့ဒီတိုင်းရက်တည်တင်တယ်ဆိုပြီးတော့ကျမတို့ဒါဒီအပါတီအဖွဲ့ဝင်တွေနေပေါ့နော်ကျမတို့ဒါလက်မှတ်ထိုး33ရောက်လက်မှတ်ထိုးပြီးတော့ဒီနေ့စာပို့လိုက်ပါတယ်။ဒေါအောင်ဆန်းစီဦးတင်ဦးဝင်းတင်ပေါင်ဘိုလုံးကောင်ဖွဲ့ပေါ့နော်ပြီးတော့ CRPP ဖွဲ့လို့ကျမတို့မိတ်တူပေးမယ်။နောက်မြင့်နယ်စီးတွေပေါ့။နောက်ပြီးတော့ဒီမှာ CRPP မှာလုပ်ပိုင်ဝင်ပေးထားတဲ့ပြည်သူ့ရဲ့ကိုယ်စားလှယ်ရှင်ပြည်သူ့ရဲ့ကိုယ်စားလှယ်အားလုံးလည်းပေးမယ်ကျမတို့ဒီစာနဲ့ဟိုမိတ်တူမှာပါတာပေးတာဖြစ်တယ်။ရေကြတော့ကျမတို့အခုပေါ့နော်ဟိုတရိပ်မျိုးစုံထွက်တာပေါ့နော်။